ကျွန်တော်တို့ဒီနေ့ dimension လေးအကြောင်းလေးကိုနည်းလေးဆက်သွားရအောင်အဲ့တော့ကျွန်တော်တို့ဒီ layout ဆိုတဲ့ tag ကလေးမှာလေ layout ထဲဆိုတဲ့ tutorial file လေးမှာလေကျွန်တော် dimension နဲ့ပတ်သက်တဲ့ annotate ဆိုတဲ့အကြောင်းလေးကိုကျွန်တော်ရှင်းပြပေးသွားပြီဒီနေ့ကတော့ကျွန်တော် dimension နဲ့ပတ်သက်တာလေးကိုသေချာလေးရှင်းပြပေးမယ် u ကျွန်တော်အရင်ဆုံး project လေးတစ်ခုစပြီးတော့စတင်ထိုင်အောင် un switcher box arcade ပေါ့နော် decimal scale okay အဲ့မှာကျွန်တော် dimension နဲ့ပတ်သက်တာလေးစပြီးတော့တွားရအောင် dimension ဆိုတော့ d switcher box ပို့လိုက်ပြီဆိုရင်ကျွန်တော်ဒီမှာ annotate ဆိုတဲ့ dimension နဲ့ standard ဆိုတဲ့ dimension တစ်ခုကိုကျွန်တော်တွေ့ရလိမ့်မယ် annotate ဆိုတဲ့ dimension ဆိုတာကျွန်တော်တို့ဘာနဲ့သက်ဆိုင်လဲဆိုတော့ဒီမှာ scale နဲ့သက်ဆိုင်တယ် scale ပေါ်မူတည်ပြီးတော့ပြောင်းလဲသွားတဲ့ dimension တွေကို annotate dimension လို့ခေါ်တယ် standard dimension ကြတော့အသေးပဲတော်တော် scale ဘလောက်ပဲကြီးကြီး scale ဘလောက်ပဲသေးသေး dimension နဲ့ပတ်သက်တဲ့အရွယ်အစားတွေလိုက်ပြီးတော့မပြောင်းလဲသေးတဲ့အရာတွေအကုန်လုံး annotate dimension လို့ခေါ်တယ်ကဲအဲ့တော့ကျွန်တော်ဒီ annotateနဲ့ state dimension ကိုကျွန်တော်တစ်ခေါက်ပြန်သွားပြမယ်အဲ့တော့ IC ခဏလေးဒီ switcher box annotate ရဲ့အရင်ဝင်လိုက်မယ် modify ကိုသွားမယ်သွားပြီးတော့ primary unit မှာကျွန်တော် arcade ပဲယူလိုက်မယ်ဟုတ်ပြီနော်ပြီးလို့ရှိရင် trailing ကို mark လေးပေးမယ်ကျွန်တဲ့ site တွေအကုန်လုံးမှာ test site မှာ test မှာကျွန်တော် 3/16 ပဲခဏထားမယ် okay ပြီးရင် standard ကိုသွားမယ် modify ကိုသွားမယ် primary unit မှာ arcade ပဲကျွန်တော်ယူလိုက်မယ် trailing ပေးမယ် okay တော့ဆိုကျွန်တော်တို့ဒီသုံးမဲ့ annotation က standard ဖြစ်နေတယ်ကျွန်တော်တို့က annotate ကိုပြောင်းပြီးတော့ကျွန်တော်တို့ set current လုပ်လိုက်မယ်ဒါဆိုရင်လက်ရှိ current dimension တိုင်း annotate ဖြစ်သွားတယ် okay ပေါ့ကျွန်တော် rectangle လေးတစ်ခုခေါ်လိုက်မယ်ထုံးစံတိုင်းလေးပေါ့ rectangle လေးကိုဘယ်လောက်ထားမလဲဆိုတော့ကျွန်တော်ကတလက်မပတ်လဲစနစ် sorry လေးလက်မပတ်လဲလောက်ထားလိုက်မယ်နှစ်လေးဟုတ်တယ်လေးလက်မပတ်လဲ6လက်မပတ်လဲနှစ်လေး8လက်မပတ်လဲပေါ့8,8ဟုတ်ပြီနော်တခါထပ်ပြီးတော့ကျွန်တော်ကဒီဟာလေးကိုကျွန်တော်နောက်ကျရင်ထပ်ပြီးတော့ dimension တစ်ခုထပ်ယူမယ် click 4,4 okay နောက်တစ်ခုကျွန်တော်ထပ်ယူမယ်ဒါက assign ခေါ်ပြီးတော့ 2,2 ဒီလိုမျိုးလေးပေါ့ဟုတ်ပြီနော်ဒါလေးကိုကျွန်တော်အရင်လေးတစ်ခုစီချိန်ပေးမယ် red ရပြီနော်ဒီကောင်လေးကိုကျွန်တော် yellow မယူကျွန်တော် green ယူလိုက်မယ်စိမ်းအောင်လေးဟုတ်ပြီဒီကောင်လေးကိုကြာတော့ကျွန်တော်ဒီဒါလေးယူလိုက်မယ်တခါတည်း hash ထည့်လာမယ်ဒီချက် sorry hash ထည့်မယ် click hash 3ခုလုံးတစ်ခုချင်းစီခွဲမယ် separated close ပေါ့ရပြီနော်တစ်ခုနှစ်ခုဒီကောင်လေးကိုကျွန်တော်အနီအောင်ထားမယ်အလွယ်လွယ်လေးဒီကောင်လေးကိုအနီအောင်ပြောင်းရင် ma slap ပေးပြီးဒီမှာ slap ပြောင်းနောက်ချင်းထပ်ပြီးတော့ switch chat ပုတ်နောက်ချက်ထပ်ပုတ် okay switch chat ပုတ်ရပြီဒါဆို3ခုထပ်သွားပြီအဲ့တော့ကျွန်တော် dimension ကို di မေးတယ်သူကဒီ skill ဒီ 1/1 skill နဲ့သုံးမှလားလို့မေးတယ်1/1 skill နဲ့ပဲသုံးမယ်ပေါ့ okay ပေါ့ဟုတ်ပြီနော်ပြီးရင်ဒီဘက်တော့ဒီလိုထိုးလိုက်မယ်နောက်တစ်ခါကျတော့ဒီ align dimension scale မမေးတော့ဘူးဒီကောင်ကရှစ်လက်မဖြစ်တယ်ဒီကောင်ဆိုလို့ရှိရင်ကျွန်တော်ကသူ့ထက်တော့သေးရမှာ1/1 scale ကိုကျွန်တော်ဒီမှာဘယ်လောက်ထားမလဲဆိုတော့2/1 scale လောက်ထားကြည့် escape 1/1 scale မှာ1/2 scale ထားကြည့်လိုက်မယ်ဒီ align right မှားပါပြီဒီ align ပြီး sorry 1/1 scale ကိုကျွန်တော်တို့က2/1 scale ထားပြရမယ်ဒီ align ဒါဆိုရင်ဒီ dimension တွေကသူ့ထက်ပိုပြီးတော့သေးသွားတယ်ဟုတ်ပြီနော်နောက်ကကြတော့2/1ပြီးတော့ကျွန်တော်4/1 okay ဒီ align dimension လေးရဲ့ကျွန်တော်အရွယ်အစားလေးတွေမတူသွားဘူးမတူဘူးเนาะပြီးတော့ dimension ရဲ့အရွယ်အစားဒါကနည်းနည်းကြီးတယ်ဒါကကျွန်တော်တို့ကကြီးတယ်ဒါလေးကသေးတယ်ဒါလေးကသေးတယ်ဟုတ်ပြီเนาะအဲ့တော့ကျွန်တော် dimension နဲ့ချက်သွားကြည့်ရအောင်ဒီ annotate dimension လေးကိုကျွန်တော်နည်းလေးကြည့်လိုက်မယ်အဲ့တော့ test သွားပြီးတော့1/4 လောက်ထားလိုက်မယ် okay ပေါ့ close တော့ခုလုံးကြည့်လိုက်เนาะအဲ့တော့ဒီမှာမြင်နေရတဲ့ dimension လေးတွေကတစ်ခုနဲ့တစ်ခုကကျွန်တော်မတူဘူးဖြစ်နေတယ်ကျွန်တော်၄ရောက်ကိုသွားမယ်ဒီမှာရှိတဲ့ကျွန်တော်ဘောင်းလေးကိုဖြတ်ချလိုက်ဒီဘောကိုကျွန်တော်တို့ right click new page set manager ထဲမှာ modify new တဲ့မှာကျွန်တော်ကတော့Microsoft Print PDF ကိုကျွန်တော်ယူလိုက်တယ်ဒါကျွန်တော် version Windows 10ဖြစ်နေလို့ပြီးတော့မှကျွန်တော်ဒီမှာထုံးတဲ့မဲ့ A3 ကိုယူလိုက်မယ် A3 နဲ့အဆင်ပြေသွားပြီဆိုရင် A4 နဲ့လည်းအဆင်ပြေတယ် A2 နဲ့လည်းအဆင်ပြေတယ်အဲ့ထဲမှာကျွန်တော် Windows ပဲယူလိုက်မယ် sorry ၄ယောက်ပဲယူရမှာဒီထဲမှာ၄ယောက်ပဲယူမယ်ဒီမှာကျွန်တော် inches to inches ပဲပြီးရင် landscape ကိုယူ okay ပေါ့ပြီးရင် close model view ကိုခေါ်ထည့်မယ်
MV space ပြီးရင် fitting ဆိုတော့ F enter အထက်ကို double click grid တွေဖြောက်မယ် F7 okay ပြီးရင် double click သူ့ကို select ပေးမယ်ကျွန်တော်ဒီမှာတော့ပဲယူမယ် okay အထက်ကကိုကျွန်တော် double click သူ့ကိုကျွန်တော် scale ပေးမယ်1 to 1 scale မရဘူးဖြစ်နေတယ်1 to 1 scale ကအရင်ကြည့်နေတယ်လေအရင်ကြည့်နေတယ် click ရပြီနောက်တစ်ခုသူ့ကို select ပေးမယ် copy ကူးမယ်ဒီဘက်တောင်တစ်ခုထားမယ်သူ့ကိုကြတော့ကျွန်တော်ကတော့ဝက်သေးမယ်ပေါ့သူ့ကို select ပေးဒီကနေပြီးတော့ DT ကိုယူပြီးတော့ mid point ပေါ့ဒီ mid point လေးကိုကျွန်တော်ယူထည့်လိုက်မယ် click အထက်ကို double click အဲ့တော့ဘေးလုံးလေးနောက်ဆုတ်မယ်ဒီအပြောင်လေးသူကြတော့ကျွန်တော်က2 to 1 2 to 1အေးခဏလေးနော်ဒါလေးကို select ပေးလိုက်မယ်ကျွန်တော်မှာ copy ကူးလိုက်မယ်1 2ရပြီအထက်ကို double click သူ့ကိုဒီမှာထားပြီးတော့ကျွန်တော်သူ့ကိုဘယ်လောက်ယူမလဲဆိုတော့2အချို့1လောက်ယူလိုက်မယ်အေးဒါဆိုရင်သူနဲ့ကျွန်တော်အရွယ်ချင်းကမတည်မရင်ကွက်တိဖြစ်သွားပြီ dimension scale တွေအတူတူပဲစလုံးရဲ့အရွယ်စားတွေဒီမှာသွားတူတာတွေ့ရလိမ့်မယ်စလုံးရဲ့အရွယ်စားတွေမဟုတ်သေးဘူးသူ့ရဲ့အရွယ်စားလည်းတူသွားတယ်တခုပဲကွာသွားတယ်သူကစိတ်တယ်သူကကျဲတယ်ဘာလို့ဆိုသူကနှစ်ဆဖြစ်သွားလို့ကဲဒါပြည့်နောက်တစ်ခုထည့်ယူအောင် copy ရပြီနောက်ဆုံးတစ်ခုဒီကောင်လေးပေါ့တိတိလေးဖြစ်နေသို့တော့ဒီမှာကျွန်တော် scale ချိန်လိုက်မယ်ဘယ်တော့နဲ့ချိန်လိုက်မယ်ဆို scale 4 to 1ဒီလိုချိန်လိုက်ဒီလေးအောင်မှာကျွန်တော်သွားကြည့်လိုက်မယ်ဆိုရင်ဒီ dimension တွေကလည်းတစ်မျိုးလေးဖြစ်နေလိမ့်မယ်ဒီမှာရှိတဲ့အရွယ်အစားတွေတစ်ခုတည်းဖြစ်နေမယ်သို့တော့ဘာကွာသွားလဲဆိုဒီမှာရှိတဲ့ hash တွေပဲကွာသွားတာဒါက1ဘယ်လိုပဲဒါက U10 1 to 1 scale hash ဆိုတော့သူ့ရဲ့ပုံမှန်အတိုင်းလေးပဲဒါကြတော့သူ့ကိုနှစ်ဆချဲတာလို့ဒီကောင်းတဲ့စာရဲ့နှစ်ဆပို့ပြီးတော့ကျဲသွားတယ်ဒါလေးကြတော့ပုံမှန်တဲ့ကျွန်တော်၄ဆပို့ကြီးချဲထားလို့မွေး file နဲ့ကျွန်တော်၄ဆပို့ကြီးကျဲသွားတယ်ဟုတ်ပြီနော်ဒါဆိုရင်ဒါလေးက annotate scale လေးပေါ့ဟုတ်ပြီနော်နောက်ခုထပ်ပြီးတော့ကျွန်တော် copy ကူးလိုက်မယ်အဲ့တော့ဒီ dimension လေးတွေကိုကျွန်တော်ပြန်ဖြတ်လိုက်မယ်ဟုတ်ပြီနော် dimension လေးဖြတ်ပြီးတော့ကျွန်တော်ကဒီ dimension လေးကိုပြန်သွားမယ်ပြန်သွားပြီးတော့ဒီကျွန်တော်ဒီ standard dimension ကိုဆက်သွားကြည့်အောင် standard အဲ့ standard ကို set scar နဲ့ထားပြီးတော့ close ဒီ align ပေါ့ပြီးတော့ဒီပေါ် click ချက်ချဒီမှာကျွန်တော် scale ကို1 to 1 scale ပြန်ထားပြီးပြန်ပြီးတော့ဒီ align ပြန်သုံးကြည့်လိုက်ဘယ်လိုပဲသုံးထားသူ့ရဲ့ dimension အရွယ်အစားတွေကအတူတူပဲဟုတ်ပြီနော်ဒါဆိုရင်ကျွန်တော်ဒီ standard dimension နဲ့ annotated dimension ကိုကွာတာလေးကိုနားလည်ပြီကျွန်တော်တို့ဒီ dimension နဲ့ပတ်သက်ပြီးဆိုရင် annotate dimension ကိုသုံးမယ်ဆိုလို့ရှိရင် annotate dimension ကိုသုံးမယ်ဆိုရင်သိထားသင့်တာလေးတစ်ခုရှိတယ်အဲ့ဒါဘာလဲဆိုဒီ၃ခုပေါ့ဒါလေးနဲ့ပတ်သက်ပြီးသိနေဆိုရင်ကျွန်တော်တို့အရင်ဗီဒီယိုအဟောင်းတွေကlayoutဆိုတဲ့ဗီဒီယိုဖိုင်လေးကိုတစ်ချက်ပြန်ကြည့်layoutဆိုတဲ့ဗီဒီယိုဖိုင်လေးမှာအားလေးတွေ့ရလိမ့်မယ်ဒီ basic layout ဆို plan ဆိုတဲ့ဒါလေးကိုတစ်ချက်ပြန်ကြည့်အဲ့ထက်မှာအဲ့ dimension လေးအကြောင်းသိစိတ်ပြပြထားတယ်โอเคနော်ကျွန်တော်တို့ dimension ထိုးတဲ့ကမှာ dimension ထိုးတဲ့နည်းစနစ်လေးတွေအများကြီးရှိကြတယ်အဲ့ထက်မှာကျွန်တော်တို့တစ်ခုကိုကျွန်တော်စပြီးလေ့လာလိုက်မယ်ဥပမာဆိုတော့ကျွန်တော်တို့အခုကျွန်တော်တို့ကပေလက်မနဲ့သွားတဲ့နည်းစနစ်ပေါ့အဲ့မှာကျွန်တော်ပေလက်မနဲ့သွားနည်းစနစ်ဆိုရင် dimension ကိုကျွန်တော်တစ်ခေါ်လိုက်မယ် new ပေါ့ okay ကျွန်တော်နာမည်ပြလိုက်ရအောင် 1/8k ပေါ့ဟုတ်ပြီနော်ဒါလေးကျွန်တော်ပြောင်းလိုက်မယ် 1/8 ပေါ့ကျွန်တော်ခဏလေး cancel ခဏထွက်လိုက်မယ်ဒီ standard ကို copy ကူးမှာဆို standard ကို select ပေးပြီးတော့ new ဆိုပြီးတော့ရေးလိုက်တယ်အကယ်၍ကျွန်တော်ကဒီ annotate ကိုကျွန်တော် copy ကူးမယ်ဆိုရင် annotate ကို select ပေး new ဆိုပြီးတော့ယူရမှာအဲ့တော့ standard ကို copy ကူးမယ် standard new အဲ့မှာကျွန်တော်က dimension scale က 1/8 scale နဲ့ယူလိုက်မယ် okay ပါနော်တော့ဘယ်သူနဲ့စဘယ်သူပုံစံမျိုးနဲ့စမှာလဲဆိုတော့ 1/8 scale ဟုတ်ပြီနော် continue ပြလိုက်မယ်ဒါပေမဲ့သူကဘာရေးထားလဲဆိုတော့မြင်းဆောင်ဘိုင်းတွေပိုင်းဒီ character တွေပိုင်းသူတို့ကနာမည်ပြလို့မရဘူးလို့ပြောတယ်လေအဲ့တော့ကျွန်တော် 1/8 လို့ကျွန်တော်ပြလို့မရဘူးအဲ့တော့နာမည်ကိုပြောင်းပေးမယ် 1/8 scale အနာခောက်ပေါ့ဟုတ်ပြီနော် sorry အေးခဏလေးဖြတ်ရင် delete အဲ့ set scar နဲ့ဖြစ်သွားပြီဘယ်လိုဖြစ်သွားလဲ set scar ရပြီ right click delete yes အဲ့တော့ standard ကို select ပြီးကျွန်တော်တို့က new ကိုယူလိုက်မယ်ဒီမှာကျွန်တော်က 1/8 continue ပေါ့ဒါဆိုရင်ဒီ new dimension style ဆွဲနေရာလေးမှာ 1/8 scale ဆိုပြီးတော့
ဖြစ်နေတယ်အဲ့တော့ကျွန်တော်ကဒီ1 by scale ကိုပြင်တော့မယ်ဆိုတော့ primary unit ကစပြင် architecture scale ဒီမှာ1 by scale ရပြီနော် leading ဆိုလို့ရှိရင်ဒီ leading ဆိုလို့ရှိရင်တော်တော်ဥပမာဆိုပါတော့ကျွန်တော်က 0.50 ဆိုလို့ရှိရင်နောက်မှတမုံမရှိတဲ့3များကြီးဖြတ်တာ 0.5 ဖြစ်သွားအောင်အဲ့ဒါဆိုရင် leading trailing ဆိုလို့ရှိရင်trailing ဆိုလို့ရှိရင်trailing sorry ဒါ leading sorry ဒါ trailing leading ဆိုလို့ရှိရင် 0.5 ဆိုလို့ရှိရင်ရှေ့တသမရဲ့အရှေ့မှာရှိတယ်တမုံ3မြောက်ကိုဖြတ်တာတမုံမရှိတာတော့မဟုတ်ဘူး3မြောက်ကိုဖြတ်တာကိုကျွန်တော်က leading လို့ခေါ်တယ်အကယ်၍တသမရဲ့နောက်က3မြောက်ကိုဖြတ်မယ်ဆိုလို့ရှိရင်အဲ့ဒါကို trailing လို့ခေါ်တယ်တသမရဲ့ရှေ့က3မြောက်ကိုဖျောက်ထားမယ်ဆိုရင်ဘာလို့ပြောလဲဆိုတော့ leading လို့ခေါ်တယ်အဲ့တော့ကျွန်တော်က leading ကိုကျွန်တော်မထုတ်ဘူး trailing ပဲဖျောက်ထားမယ်ပြီးတော့ကျွန်တော်ကဒီ text ထဲကိုပြန်သွားမယ် text ထဲကိုပြန်သွားပြီးတော့ဒီမှာကျွန်တော်ဒီ text height ကိုနှစ်နေရာပြင်လို့ရတယ်ဒီမှာလည်းကျွန်တော်ပြင်လို့ရတယ်နောက်တနည်းကျွန်တော်တို့ဒီထဲမှာ text option download box ထဲကိုသွားပြီးတော့ဒီထဲကိုသွားပြီးတော့ဒီနေရာ height မှာလည်းကျွန်တော်ပြင်လို့ရတယ်ကျွန်တော်တို့ကဒီ text option download box ထဲကိုကျွန်တော်သွားလိုက်မယ်သွားပြီးတော့ဒီမှာ area ဆိုတဲ့စလုံး font လေးပြင်နေတယ်ကျွန်တော်တို့ဒီ area font မကြိုက်ဘူးကျွန်တော်ပြင်မယ်ဆိုတော့ကျွန်တော် tiny roman လို့ထည့်လိုက်မယ်ဟုတ်ပြီနော် tiny roman okay အားလည်းယူလိုက်မယ်စပြီးတော့ဒီ height ကိုကျွန်တော်တို့ကဘယ်လောက်ထားမလဲဆိုတော့ကျွန်တော်တို့ရဲ့လက်ရှိကျွန်တော်တို့1 by scale ဆိုတော့8လက်မှတ်ပေါ့1 by scale ဆိုကျွန်တော်8လက်မှတ်နဲ့ထားလိုက်မယ်ကျွန်တော်ယူတဲ့ scale ဒီ1 by scale လို့ရေးထားတဲ့အတွက်8လက်မှတ်နဲ့ထားပြီးညှိလိုက်မယ်ဒီ text ကဒီ regular style မှာ bola italic လား regular ဒါလေးကတော့ကျွန်တော်သိတယ်ဒီမှာ annotate ပေးမှလားမပေးဘူးလား annotate ဆိုတာလေးကျွန်တော်သိရနော် annotate ကိုကျွန်တော်မသုံးဘူးနောက် effect ရှိတယ်ဒီမှာဒါဆိုဒီလိုဖက် balance side ဒီလိုလေး white factor ဆိုတာတော့ 0.75 ပါသွားပြီအကယ်၍များကျွန်တော်သူ့ကိုတူးလောက်ထားမယ်ဆိုရင်ထူထူပြဲပြဲဖြစ်သွားပြီ 0.5 လောက်ဆိုရင်စီသွားတယ်ငကိုတိုင်းမဲ့ထားမယ်ဆို1ကျွန်တော်တို့ dimension ကိုdimension စာလေးကိုကြက်ကြက်ရေးမလားချွတ်ချွတ်ရေးမလားဆိုတာဒီ white factor မှာ sorry dimension စာလေးကိုကျွန်တော်ကျင်းတာဘယ်ညာကျင်းတာကို 0.8 ဆိုရင်ကျင်းသွားပြီအဲ့လိုမျိုးကျင်းလိုက်တာကို white factor လို့ခေါ်တယ် white ဆိုတာဘယ်ညာ factor ဆိုတာအကြီးသေးလို့တာ obligate angle ကျွန်တော်45လောက်ထားလိုက်မယ် -45 okay ငကိုတိုင်းမဲ့ထားမယ်ဆိုရင်0ဒါဆိုရင်ဒါလေးနားလည်သွားပြီဟုတ်ပြီနော်ဒီမှာကျွန်တော်စာကို set နဲ့လည်းယူလို့ရတယ်အသစ်ဆိုပြီးတော့ new ထပ်ခေါ်ပြီးတော့သုံးလို့ရတယ်ကျွန်တော်ကတော့ standard ကိုမသုံးတော့ဘူးအဲ့ဒါဆိုတော့ new ခေါ်လိုက်မယ် new ခေါ်ပြီးတော့ကျွန်တော် scale ဒီ 1 - x scale ပဲယူလိုက်မယ် okay 1 - a scale အဲ့1 - a scale ကိုဒီမှာလည်းသုံးမယ်ကျွန်တော်အပြင်မှာလည်းသုံးမယ်ဆိုရင် set scar နဲ့ထားပေးလိုက်ဒါဆိုရင်လက်ရှိကျွန်တော်သုံးမဲ့ scale ဒီ dimension နဲ့မှာလည်းသုံးမယ်အပြင်မှာလည်းဒီ dimension scale ဒီ1 - a size style ကိုသုံးမယ်ဆိုရင်ဒီ set scar နဲ့ထားလိုက်မယ်ဒီမှာအားလုံးပြင်ပြီးသား tiny roman မသုံးဘူးကျွန်တော် sorry switch connected cmvd သုံးမယ်အဲ့စလုံးလေးကလှတယ် switch connected cmvd okay ရပြီ white factor ကို 0.75 လောက်ထားလိုက်ပေါ့စွတ်စွတ်လေး5အားလုံးပြီးသွားပြီဆိုရင်ကျွန်တော် close ဒါဆိုဒီမှာ text style က standard ပဲဖြစ်သေးတယ်ကျွန်တော်တို့က1 by scale ကိုပြန်ပြင်လိုက်မယ် okay ပြင်ပြီးသွားပြီဆိုရင်ကျွန်တော် dimension နဲ့ပတ်သက်တာလေးကဒီမှာ1 by scale ကိုပြင်ပြီးသွားပြီဆိုရင်ဒီမှာ scale ရဲ့ height ပေါ့ဒီက fraction ဆိုတာကကျွန်တော် fraction ဆိုတာကအပိုင်းကိန်းကိုပြောတာ height ဆိုတာကတော့အရွယ်အစားဟုတ်ပြီနော်အရွယ်အစား scale ဆိုတာဇပေါ့အဲ့တော့ဒီမှာကျွန်တော်2လို့ထားလိုက်မယ်ဆိုရင်ဒီကောင်ကိုကျွန်တော်2 enter ခောက်လိုက်ရင်ရှေ့က9ကတော့ဘာမှမဖြစ်ဘူးနောက်မှရှိတဲ့အပိုင်းကိန်းတွေကြီးသွားတယ်ဟုတ်ပြီနော်ကျွန်တော်ကရှေ့က9ကောနောက်ကအပိုင်းကိန်းရောကိုကျွန်တော်ကအညီမျှထားနေတာဆိုတော့1ပေါ့ okay ဒီမှာကျွန်တော်ဒါလေးရသွားပြီဆိုရင် textကိုဘယ်လို color မျိုးသုံးမှာလဲအဲ့မှာရေးကြကျွန်တော်တို့ကဒီ by block ဆိုရင်သူ့ရဲ့ original color တိုင်းပဲသူပေးထားတဲ့ကျွန်တော်ဒီအရောင်လေးတိုင်းပဲ block color အတိုင်း block color လေးတိုင်းပဲ sorry by block ဆိုတာကတော့ block color လေးတိုင်းပဲ by layer ဆိုရင်ကျွန်တော် layer ပေါ်မူတည်ပြီးတော့အရောင်လေးပြောင်းသွားမယ်ဒါမှမဟုတ်လည်းကျွန်တော်က yellow ဆိုရင်ကိုအရောင်လေးတစ်ခုပေးထားရင်အဲ့ပေးထားတဲ့အရောင်လေးတိုင်းပဲဒီမှာ choice 3မျိုးရှိတယ်အရောင်နဲ့ရွေးမလား block နဲ့ရွေးမလားဒါမှမဟုတ် by layer နဲ့ရွေးမလားကျွန်တော်ကဒီစာလုံးလေးတွေအကုန်လုံးကိုကျွန်တော် by layer နဲ့ထားလိုက်ရတယ်အရောင်လေးယူလို့ရတယ်ကျွန်တော်အရောင်လေးပဲယူလိုက်မယ် red ဟုတ်ပြီနော် fake color အဲ့ထဲကိုကျွန်တော်အရောင်ဖြည့်မယ် yellow no red ဖြည့်လိုက်တော့ပြီးသွားပြီဘာမှမမြင်တော့အဲ့တော့ဒီမှာ none ဆိုရင် no color ရပြီနော်ကျွန်တော်အဲ့မှာ dot frame around the text စလုံးလေးရဲ့ဘေးမှာကျွန်တော် frame လေးထားမှာလားမထားဘူးလားပြန်ဖြုတ်လိုက်ဟုတ်ပြီနော်စာတွေကို vertical ကိုစံနာထားမယ်အပေါက်ဆိုရင်အပေါ်ရောက်သွားပြီအပေါက်ဆိုရင်ကျွန်တော်ထိုးတဲ့ dimension လေးကနေပြီးတော့အပေါ်ရောက်သွားပြီစာလေးကအကယ်၍ကျွန်တော်ကbelow ဆိုရင်ရောရောက်သွားပြီနောက်တစ်ခုချင်းစမ်းကြည့်ကျွန်တော်က center ဆိုရင်တော့အလယ်မှာပေါ့နောက်က outside ဆိုရင်ရော
အပြင်ဘက်ကိုထွက်သွားပြီစာတွေကစာတွေကအပြင်ဘက်ကိုထွက်သွားပြီစာတွေကဒီမြင်းကြောင်းလေးရဲ့အပြင်ဘက်ကိုထွက်သွားပြီနောက်တစ်ခုကြတော့ကျွန်တော် GIS သူလည်းအပြင်မှာပဲနောက်ဆုံးတစ်ခုကပါလဲဆိုတော့ဘလို့ဆိုတော့အောက်ခြေမှာပေါ့ဘယ်အောက်ခြေလဲဆိုတော့ဒီမြင်းကြောင်းလေးအောက်ခြေမှာတခုကျွန်တော်ပြောတာ vertical ပြောတာနော် vertical ဆိုတာ down လိုက် horizontal ပညာသူ့ရဲ့ငကိုတိုင်းပြန်ပြီးတော့ထားမယ် center ကိုရွေးလိုက်မယ်ရွေးပြီးတော့ horizontal မှာကျွန်တော် center ကိုကျွန်တော် S extension line 1 extension line ဆိုတာဒီရှေ့မှာရှိတဲ့ line လေးကို extension line လို့ခေါ်တယ်ဟုတ်ပြီနော်ဒီလိုမျိုးဒီမှာထွက်နေတဲ့ line လေးကို extension line ဒီဘက်ကိုပို့ထွက်နေတဲ့ line လေးကို extension line 2ဒီဘက်ကိုပြစ်ကတ်သွားပြီနောက်တစ်ခု extension line 2ကဲနောက်တစ်ခုကဘာလဲ over extension line ဟုတ်ပြီနော်ကျွန်တော်တော့ကိုယ်center ပေါ့နောက် view direction left to right ဒါလည်းကိုယ်ဆန်လို့ရပြီနော်နောက်တစ်ခုကကျွန်တော် outside from dimension line ကနေပြီးတော့ကျွန်တော်ဘယ်လောက်กว่าလဲသူက3/32ပေးထားတယ်ကျွန်တော်6လက်မလောက်กว่าကြည့်ဟာတပီဆိုရော dimension line ကနေပြီးတော့တပီခွာသွားပြီဟုတ်ပြီနော်ကျွန်တော် dimension line လေးကဒီ dimension line လေးကနေပြီးတော့တပီခွာသွားတယ်ဒီနှစ်ခုကြားလေးကိုဘယ်လောက်ခွာသွားလဲတပီခွာသွားတယ်ဒီနှစ်ခုကြားလေးကိုတပီခွာသွားတယ်အဲ့လိုမခွာနဲ့နည်းနည်းပဲရှော့အဲ့လိုခွာတဲ့ဒီ line နဲ့ dimension line ကိုတပီခွာတော့ဒီကောင်နဲ့ကတပီပဲရှိတယ်ဆိုရင်အလယ်မှာရှိတဲ့ဒီမြင်းချောင်းလေးတွေမရှိတော့ဒီလိုမြင်းချောင်းလေးအလယ်မှာတပီဒီစာနဲ့ဒီဘက်ကိုတပီခွာတယ်ဒီစာနဲ့ဒီဘက်ကိုတပီခွာတယ်အားကြောင့်လို့ဒီဘက်ကမရှိတော့ဒီလိုမြင်းချောင်းနဲ့ဒီမှာတပီဆိုကြီးပေါ်နေဒီနှစ်ခုကြားတပီခွာဆိုဒီဘက်ကနေမြင်းချောင်းထွက်စရာနေရာမရှိတော့အဲ့တော့သူ့ကိုကျွန်တော်ဘာလုပ်မလဲ3/32ပြန်ပေးလိုက်ဒါဆိုရင်ဒီကောင်လေးပေါ်လာပြီ test alignment horizontal ပညာ align with dimension line သူ့ရဲ့ dimension line လေးတိုင်းလိုက်ဆောင်သွားတယ်အဲဒါဆို standard ဟုတ်ပြီနော်အားလုံး3မျိုး choice ရှိတယ် horizontal align with dimension line အဲဒါဆို standard တက်တယ်လို့ရေးပြီးထားလို့ရတယ်နောက်တစ်ခုကကျွန်တော်တို့က segment arrow မှာ AutoCAD မှာ dimension ၄မျိုးရှိတယ်ကျွန်တော်နမူနာပြမယ်နံပါတ်1ကဘာလဲဆိုတော့ဒီမြားကောင်းလေးနဲ့ဟုတ်ပြီနော်ကျွန်တော်နံပါတ်1က end to end အစုံနဲ့ထိုးတာဟုတ်ပြီနော်ကျွန်တော်ခဏလေးဒါလေးကိုကျွန်တော် okay ထွက်လိုက်မယ် dimension ၄မျိုးကိုကျွန်တော်ပြမယ်ဆိုတော့ copy ကူးလိုက်မယ်ဒီမှာ dimension ၄မျိုး DLI alright ကြီးဖြစ်သွားပြီညခဏလေးကျွန်တော်က page 20လောက်ထိုးကြည့်အောင်20 page, 20 page ရပြီဒါဆိုရင်ကျွန်တော်က dimension ထိုးလို့ရပြီ dimension တစ်ခုရပြီ2ခု3ခု okay 4ခုအောက်ဆုံးတစ်ခုကကျွန်တော် dimension ကိုကျွန်တော်ပြင်မယ်end to end ဆိုတော့ရှေ့မှာလည်း end နောက်မှာလည်း end သူက segment arrow ကိုသွားပြီးတော့ arrow side ကိုကျွန်တော်က8လက်မလောက်ထားကြည့်လိုက်ဟုတ်ပြီဒါဆိုရင် end to end သူ့ကိုဒီလိုလဲ arrow နဲ့လည်းပြတယ်တခါတည်းကျရင် arrow နဲ့မပြဘဲနဲ့ oblique နဲ့လည်းပြတယ်ဟုတ်ပြီနော်အစလဲ oblique အဆုံးလဲ oblique ဒါဆိုရင် end to end အကယ်၍များဒီကောင်လေးဒီမှာကျွန်တော်တို့ကဘာရှိလဲဆိုတော့ကျွန်တော်ဒီမှာ rectangle လေးတစ်ခုရှိရလို့ယူဆကြည့်အောင်ဒီလိုမျိုးလေး rectangle လေးရှိတာပေါ့နော်ရပြီဒါဆိုရင်ကျွန်တော်ဒီကောင်လေးကိုကျွန်တော်ပြမယ်ဒါဆို end to end ဒါဆိုရင်ဒီကောင်ဆိုရင်အလယ်မှတ်ဟိုဘက်ဆိုအစုံအဲ့တော့သူ့ကို select ပြီးသူ့ရဲ့ dimension arrow side ကိုကျွန်တော်က8လက်မလောက်ထားလိုက်မယ်ဒီကောင်ကြတော့အလယ်နဲ့ပြမှာအလယ်နဲ့ပြမယ်ဆိုတော့ကျွန်တော်အလယ်နဲ့ပြမယ်ဆန်နဲ့ပြမယ်ဆိုရင်ကျွန်တော်ကဘာနဲ့ပြမလဲဆိုတော့ဒီကနေပြီးတော့ကျွန်တော် dot ဟုတ်ပြီနော်ဒီနောက်ကိုကြတော့ကျွန်တော်ကဘာနဲ့ပြမလဲဆိုတော့ oblique ဒါဆိုရင်ဒီကောင်လေးသင်္ကေတရှိပြီဆိုဒီကောင်အလယ်မှတ်ဒါမှမဟုတ်ဆန်နာမှတ်သိရတယ်တခါကျရင်ကျွန်တော်ဒီမှာရှိတဲ့ rectangle ကတူဖြစ်နေတယ်ဒီလိုမျိုးလေးသိနေတဲ့အချိန်မျိုးတွေကျုံရတယ်ကိုဒီ dimension လေးဒီအဆုံးကိုထိုးတာလားအလယ်ထိုးတာလားမသိခွဲဘူးစားထဲမှာမသိခွဲဘူးဖြစ်နေတယ်အဲ့တော့ဒီလိုလုံးလေးမြင်လိုက်ပြီဆိုရင်ဒီကောင်လေးဒီအလယ်မှတ်ကိုထိုးထားတာဟုတ်ပြီနော်ဒီလိုမြင်းဆောင်လေးထိုးထားပြီဆိုရင်သူဒီဘာကိုထိုးထားလဲအဆုံးမှတ်ကိုထိုးထားတာနောက် dimension တစ်ခုရှိသေးတယ်သူကြတော့ arrow side မှာ8လက်မသူကြတော့ဘာကိုပြလဲဆိုလို့ရှိရင်သူကြတော့oblique အဆုံးနဲ့နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်က oblique ပေါ့ sorry oblique မဟုတ်ဘူးကျွန်တော်ကdot small ဖြစ်သွားတယ် dot ဖြစ်သွားတယ် dot ရပြီဒီကောင်လေးကြတော့အစုံ end to end ဒီကောင်ကြတော့ကျွန်တော်ဒီ center to end ဒီကောင်ကြတော့ end to center နောက်ဆုံးတစ်ခုပဲကျင်တော့တယ်အဲ့ဒါဘာဖြစ်မလဲဆိုတော့ကျွန်တော် center to center ပေါ့ဒီမှာဒီကောင်လေးကိုလည်းကျွန်တော်ကဒီ dot အစုံကိုလည်း dot ပြီးရင်သူ dimension side ကိုရှင်းလက်မ okay
ဒါဆိုရင်သူကဘာပြလဲဆို center to center အဲ့တော့ dimension က4မျိုးရှိတယ် end to end နောက်တစ်ခုက center to end to center center to center အဲ့တော့ dimension ကိုကြည့်လိုက်ပြီဆိုရင်ကျွန်တော် dimension ကဘာကိုထုတ်တာလဲဒီလိုပုံမျိုးကိုကျွန်တော် drawing ထဲမှာကြည့်လိုက်ဒီကောင်လေးဒီအစကိုထုတ်ရလားအလယ်ထုတ်ရလားခွဲလို့မရဘူးအဲ့ကြရင်အလုံးလေးကို dimension လုံးလေးကိုကြည့်လိုက်ဒါဆိုကျွန်တော်တို့ကသူ့ရဲ့အလယ်မှတ်ကိုထိုးပေးထားတာ center to end အဲ့လိုမျိုး4မျိုးရှိတယ်ပေါ့ဒါဆိုရင် dimension နဲ့ပတ်သက်တာလေးနားလည်ပြီဒါဆိုရင်ဒီမှာကြည့်ရအောင် dimension 4မျိုးကျွန်တော်တို့ကတော့ obligate ပဲယူလိုက်မယ် obligate အစကိုလည်းဒီဘက်ကအစကိုလည်း obligate ဒီဘက်ကအစကိုလည်း obligate ကျွန်တော်ခုသုံးတဲ့ dimension က e to e add to a ပေါ့ add to a ပေါ့ဟုတ်ပြီနော်နောက်တစ်ခု dimension ရဲ့အရွယ်အစားကျွန်တော်ဘယ်လောက်ထားမလဲ8လက်မှ6လက်မှပဲထားမယ် dimension ရဲ့ center map ကလေးကဒီမှာကြည့်လို့ရတယ်သိလို့ရတယ်နော်ဒါဆိုရင်ကျွန်တော်တို့ဒီဘက် channel လေးတစ်ချက်ပြောဒီ arc length symbol ဆိုတဲ့အရာလေးကိုကျွန်တော်ဆက်ပြောအဲ့တော့ arc length symbol ဆိုတာ s ဆိုတာအကွေးကိုကျွန်တော်တို့တိုင်းတဲ့အခါမှာသုံးတာလေအဲ့ဒါသူ့ကိုပြမယ်ဆိုရင်ကျွန်တော်ဒီချက်မှာကျွန်တော်အကွေးလေးတစ်ခုဆွဲရအောင် a ဆွဲချက်ဖို့အစတစ်ချက်အလယ်တစ်ချက်အဆုံးတစ်ချက်ပေါ့အဲ့တော့ကျွန်တော်အစတစ်ချက်အလယ်တစ်ချက်အဆုံးတစ်ချက်အကွေးကိုတိုင်းမယ်ဆိုလို့ရှိရင်ကျွန်တော်ဒီထဲမှာလေကျွန်တော် arc length ဆိုတာရှိတယ်အဲ့ဒါလေးကိုယူပြီးတော့ဒီမျက်နှာလေးပေါ်ချက်နေပြီးတော့ click ရပြီနော်ဒါဆိုရင်သူ့ရဲ့ဒီအကွေးလေးနဲ့ပေါ့သူ့ရဲ့ဒီအကွေးလေးနဲ့ဒါလေးကနေရာချင်းလွဲနေတယ်ကျွန်တော်တို့အဲ့ဒါလေးကိုပြင်မယ်ဒီ space modify ပြင်ပြီးတော့ဒီထဲမှာ arc ကတဲ့ကျွန်တော်တို့ arc က about the dimension text ပြီး okay ဒါဆိုအကွေးလေးကပေါ်ပြောင်းသွားပြီအကယ်၍ဒီအကွေးလေးကိုကျွန်တော်တို့မဖော်ခြင်းဘူးဆိုရင်ဒီ space modify နဲ့မှာ none ဆိုပြီးတော့ထားလိုက်ရပြီဟုတ်ပြီနော်ဒါဆိုရင်ဒီမှာမြင့်မြတ်လေးပြတာဒါလေးက mechanical drawing ဘိုင်းဆရာမှာအရေးကြီးတဲ့ဟာလေးတစ်ခုပေါ့ about the drawing ထားလိုက် okay ဒါဆိုရင်နောက်တစ်ခုကျွန်တော်ကြည့်အောင်နောက်တစ်ခုကျွန်တော် rectangle လေးတစ်ခုထိုးလိုက်မယ်ဒီ rectangle လေးကိုဒီဘက်ကိုလာလိုက်မယ်မင်းဒီခဏလာဒီ switch ချက်ပုတ်ဒါဆိုရင်ဒီအကွေးရဲ့အောက်မှာ jog angle ဆိုတာလေးရှိတယ် jog angle ဟုတ်ပြီနော်အဲ့ဒါလေးကိုကျွန်တော်ထိုးအဲ့ဒါလေးကိုထိုးမယ်ဆိုရင် jog angle ဟုတ်ပြီနော် jog angle သူ့ရဲ့ကြော်လေးရဲ့သင်္ကေတလေးကတပီပေါ့အဲ့လေးကကျွန်တော်အများဆုံးအပြည့်ဗမာထိုးလိထိုးတာရှိလဲဆိုတော့ဥပမာဆိုတော့ဒါလေးကိုကျွန်တော် section ဖြတ်လိုက်မယ်ဒါလေးကတကယ်ပဂရိတန်ပုံမှာဘယ်လောက်ရှိလဲဆိုတော့ပေ20ရှိတယ်ကျွန်တော်ဒါလေးကို section ဖြတ်လိုက်မယ်ဥပမာဆိုပုံထဲမှာပေ20မပြခြင်းဘူး section လေးတစ်ခုဖြတ်ခြင်းနဲ့ဆိုတော့ကျွန်တော်ဘယ်လို section ဖြတ်မလဲဆိုတော့ဒီလိုလေးပေါ့ဟုတ်ပြီနော် B R E A K L I N line break line ပြီးရင် site က S site ကဒီလောက်သွားလိုက်မှာဟုတ်ပြီအဲ့တော့ဒီဘက်လိုက်မှာတစ်ချက်ဒီဘက်လိုက်မှာတစ်ချက်ဒီလေးမှာတစ်ချက်ဒီလေးကဒီမြင်းချောင်းလေးကိုကျွန်တော်ဖြတ်လိုက်မယ်ဒါကိုဒီဘက်ကိုမေတာရိုက်ဒီလောက်မှာမေတာရိုက်လိုက်မယ်ရပြီဒါလေးကိုကျွန်တော်ဒီဘက်လေးကိုနည်းနည်းရွှေ့လိုက်မယ်ဒါဆိုရင် section သင်္ကေတလေးပေါ့ဟုတ်ပြီနော်အဲ့ဒါကိုကျွန်တော် dimension တိုင်းလိုက်မယ်တကယ်တိုင်းတဲ့ခါကျတော့ဘယ်လောက်ရှိသွားလဲဆို18 ပေပဲရှိတယ်ဒါပေမဲ့ပြင်မာတကယ်ရှိတာ10 ပေကျွန်တော်ဒီမှာ section ဖြတ်ထားတော့ကျွန်တော်18 ပေပဲမြင်ရတယ်သူ့ရဲ့ပဂရိတန်မှုကဘယ်လောက်လဲဆိုတော့ပေ20 20 feet အဲ့ချိန်မှာဒါလေးက section ဖြတ်ထားရပေါ့သူ့ရဲ့ပဂရိတန်မှုလေးကဒီဘက်ချမ်းဥမာဆိုတော့ကျွန်တော်ဒီဘက်ချမ်းလေးကိုကျွန်တော်ဒီဘက်ချမ်းမှာရှိသေးတယ်သူ့ရဲ့ဒီဘက်ချမ်းလေးထဲမှာကျွန်တော်နောက်ထပ် drawing လေးရှိသေးတယ်ဥမာဆိုတခြားလေးရှိသေးတယ်အကွေးလေးဒီမျိုးရှိသေးတယ်ဒီဘက်ချမ်းထဲမှာလေdrawing ကဒီလို drawing ရှိသေးတယ်ဒီလေးရှိသေးတယ်ဒါပေမဲ့ဒီဘက်ချမ်းဟာကြီးကျွန်တော်မပြကြဘူးဒီဘက်ချမ်းပဲပြချင်တာဒီဘက်ချမ်းကိုကျွန်တော်ဒီဘက်ချမ်းမှာရှိသေးတယ်ဆိုတဲ့အဓိပ္ပာယ်လေးပေါ့ဟုတ်ပြီနော်အဲ့လိုမျိုးလေးကြာတော့ကျွန်တော်ဘယ်လိုလုပ်လဲဆိုတော့ဒီကနေပြီးတော့ jot ဆိုပြီးထိုးပေးတယ်ဒီဘက်ချမ်းမှာ click ဟုတ်ပြီနော်သူ့ရဲ့အရွယ်စားဒီထိနဲ့ဒီထိနဲ့အရွယ်စားဘယ်လောက်ရှိလဲဒီထိနဲ့ဒီထိနဲ့အရွယ်စားကိုဘယ်လောက်ရှိလဲဆိုတော့ဒီ line နဲ့တိုင်းလိုက်ဘယ်လောက်ရှိလဲ8လက်မှရှိရနော်တစစလုံးရွယ်စားအတိုင်းပဲဒီစလုံးရဲ့ရွယ်စားအတိုင်းပဲရှိတယ်8လက်မှဒီ switch ချက်ပုံမယ်ဒီမှာသူ့ရဲ့စလုံးရွယ်စားအတိုင်းပဲတစအကဲ2ဆိုရင်ရောဒီလက်မှ close ဒါဆိုရင်ဒီစလုံးရွယ်စားနဲ့ဘလောက်ပို့သွားမလဲကြည့်ရအောင်တပင်းနဲ့4လက်မှဟုတ်ပြီနော်8လက်မှ8နဲ့ဒီ16လက်မှ16လက်မှဆိုဒီစလုံးရွယ်စားရဲ့2စအဲ့တော့ဒီစလုံးရွယ်စားကကျွန်တော်8လက်မှယူထားတယ်8နဲ့ဒီ16ဆိုတော့တပင်းနဲ့4လက်မှရှိတယ်ဒါဆိုရင်ဒီကောင်လေးကိုနားလဲပြီ
ဒါလေးဒီဒါနှစ်လက်မှတ်မဟုတ်နှစ်စတော့ကဘာတိပဲလဲဆို text အမြောက် THD text အမြောက်2 text က8လက်မှတ်ဆိုတော့2နဲ့မြောက်တော့ကျွန်တော်တို့16လက်မှတ်ရှိတယ်ဒီမှာ45တခုကျန်သေးတယ်အဲ45ကဘာကိုပြလဲဆိုတော့45ဒီလိုမျိုးသုံးတဲ့ခါမှာသုံးတာ45ကကျွန်တော်ဒီအကွေးမှာပေါ့ဒီအကွေးမှာကျွန်တော်က damage ထိုးခြင်းနဲ့ဘာထိုးမလဲဆိုတော့ဒီအကွေးကိုဒီထဲမှာ join နဲ့ထိုးခြင်းနဲ့ join click ဒါလေးကို click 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 ပေါ့ဒီကို join လေးထိုးခြင်းတာပေါ့အဲ့ကောင်လေးရဲ့ dimension အကွာကိုကျွန်တော်ကခဏလေးဒီ join ကိုကျွန်တော်ပြန်ကြည့်အောင် join sorry join select ရပြီ click ကျွန်တော် join လေးကိုပြန်ထိုးမယ်ဒီ join လေးကသိပ်မမြင်အောင်ဆိုတော့ဒီမှာ join annotate ထဲကနေပြီးတော့ join click click okay ပေါ့ဒီ join ရဲ့ဒီ angle လေးဘယ် angle လေးလဲဆိုတော့ဒီ angle လေးနဲ့ဒီ angle လေးက45ဟုတ်ပြီနော်ဒီ angle လေးနဲ့ဒီ angle လေးနှစ်ခုကိုကျွန်တော်ကဘယ်လောက်ယူထားလဲဆိုတော့45အကယ်၍ကျွန်တော်ဒီကောင်လေးကို60 degree လိုချင်တယ်ဆိုရင်ရော modify နဲ့ပြန်သွားမယ်ဒီကြော45ယူထားတယ်ကျွန်တော်က60 degree လိုချင်တာဆိုတော့ကျွန်တော်ကဒီမှာ60 enter ခောက်လိုက် close ဒါဆိုရင်ကျွန်တော်ဒီ job ကိုကျွန်တော်ယူလိုက်မယ်ယူပြီးတော့ဒီဘက်ကိုပြန်ထိုးမယ်ဒီကောင်ကိုပြန်ထိုးမယ် okay ဒါဒီ60 degree ဖြစ်သွားတယ်မယုံလို့တိုက်မဲ့ဆိုရင်ဒါကို h နဲ့ဖြုတ်ခွဲလိုက်မယ်ခွဲပြီးတော့ဒီထဲမှာ angle တိုင်းလို့ရရှိတယ် angular click click 60ဒါ45 x 45နဲ့တူတယ် okay 45ဒါဆိုရင်ကျွန်တော်တို့ဒီထဲကနေပြီးတော့ကျွန်တော် jog ကြောင်းနားလဲပြီဒီ height ကြောင်းနားလဲပြီလို့ယူဆတယ်အဲ့တော့ကျွန်တော်ဒီ line ကိုသွားရအောင် line ကိုမသွားခင်လေးကျွန်တော်ဒါလေးကိုချက်ကြည့်အောင်ဒါလေးက leader မြားကောင်းထိုးတဲ့အခါမှာတဲ့ကျွန်တော်ဘာနဲ့ထိုးလဲဆိုတော့မြားကောင်းလေးနဲ့ထိုးတယ် okay ပေါ့ဒါလေးကျွန်တော်ချက်ပြန်ရှင်းပြရအောင် leader ဆိုတော့ကျွန်တော် leader LEAD က leader ပေါ့ဟုတ်ပြီနော် leader ဆိုပြီးဒီတော့ထိုးလိုက်ကော click auto on လိုက် click click ပေါ့နာမည်ပေးပေါ့ဘာပေးရင်အနာနှစ်ချက်ခောက်ပြီးတော့ကျွန်တော်သုံးချက်ခောက်ပြီးနာမည်ပေးမယ်ဒါလေးကဘာလဲဆိုတော့ wood cladding ပေါ့ wood class wood ပေါ့ control နဲ့ enter ခောက်ဟုတ်ပြီဒီမှာမြားကောင်းလေးနဲ့ထိုးတယ်အကယ်၍များဒီကောင်လေးကိုကျွန်တော်မြားကောင်းလေးနဲ့မထိုးချင်ဘူးဆိုရင်ကျွန်တော်ဘာလုပ်ရမလဲဆိုတော့dimension နဲ့များကျွန်တော်တို့ဒီ modify နဲ့မှာဒီကောင်လေးကိုတစ်ခါတည်းကြရင်ကျွန်တော်တို့ material တွေဘာတွေပြတဲ့အခါမှာကျွန်တော်ဘာနဲ့သွားလဲဆိုတော့ဒီကကျွန်တော်တို့ oblique ဆိုတာနဲ့ပြတယ် sorry ကျွန်တော် dot ဆိုတာနဲ့ပြတယ် dot close close ဒါဆိုရင်ကျွန်တော် dimension အနေ leader ပြန်ထိုးအောင် LED က leader ဒီထဲကိုကျွန်တော်ပြ click click enter 1 2 3သုံးချက်ခောက်မယ်ဒါပါလဲဆိုတော့ဒါST ပေါ့ STENST ရပြီokay ဒါဆိုရင် dimension တွေကနေပြီးတော့ကျွန်တော်တို့ဒီ symbol and arrow ဆိုတာလေးကိုနားလည်ပြီကျွန်တော်တို့ဒီမှာ symbol and arrow ကိုသွားပြီးဆိုတော့ကျွန်တော်တို့ဒီ line တိုင်လေးကိုတစ်ချက်သွားရအောင်အဲ့တော့ line တိုင်လေးမှာအဓိကအဖြစ်ဒီမှာ color မှာ3မျိုးရှိတယ်အဓိကချက်ကဒီမှာ3ခုပဲရှိတယ်အဲ့ဒါလေးတွေကဘာလဲဆိုတော့ way နံပါတ်1ကဘာလဲဆိုတော့ layer by block အောက်ဆုံးနေရာ color ပေါ့အဓိကအချက်3ချက်ပဲရှိတယ် layer ရဲ့ block ရဲ့ color ရဲ့3ခုဘယ်လိုကွာလဲ what is the difference between color layer sorry color ရဲ့ block ရဲ့အောက်မှာ layer ရဲ့3ခုဘယ်လိုကွာလဲဒါလေးကျွန်တော်ရင်းရှင်းမယ် color ရဲ့ layer ရဲ့3ခုကွာတယ်ဆိုတော့ကျွန်တော် layer လေးတစ်ခုကျွန်တော်ထပ်တိုးလိုက်မယ်အဲ့လေးပေါ့ dimension layer ကျွန်တော်လုပ်လိုက်မယ် create new layer dimension layer ကိုကျွန်တော်အပြာရောင်လေးပြလိုက်မယ်ဟုတ်ပြီသူ့ရဲ့ line weight line type ကိုကျွန်တော်တို့က00 line weight ကို00 line type ကိုကျွန်တော်ကလုတ်ခေါ်ပြီးတော့ကျွန်တော်တို့ဒီမှာဗာပေးမလဲဆိုတော့ dash d2 58 okay dash d2 ရေးပေးလိုက်မယ် okay ပေါ့အပြာရောင် dash d2 line weight က 0.00 ပြီးရင်ဒီ layer ကိုကျွန်တော်တို့ set scan ထားလိုက်မယ် okay set scan ထားလိုက်ပြီးတော့ကျွန်တော်ဘာလုပ်ရမလဲဆိုတော့ဒီ layer လေးကို set scan ထားပြီးတော့ကဲနံပါတ်1ကျွန်တော် rectangle လေး3ခု7ဟုတ်ပြီနော် assign 1,1 ဟေးဘယ်ရောက်သွားလဲတော်တော်သေးတာပဲကျွန်တော်10ဆွဲမယ်10 12,12ပေါ့ rectangle 3ခု
ဒါလေးကိုကျွန်တော်ဆက်လိုက်ယူပြီးတော့သုံးခုပြမယ်ဘိုင်လေယာဘိုင်ဘလောက်ကာလာနဲ့โอเคဒါလေးကိုကျွန်တော်ဆက်လက်ပေးမယ်ဒါလေးကကျွန်တော်တို့ dimension layer နဲ့ယူထားတာဒါလေးကိုကြတော့ဆက်လက်ပေးမယ်ကျွန်တော်ဘာနဲ့ယူမလဲဘိုင်ဘလောက်နဲ့ယူမယ်ဒါလေးကိုကြတော့ဆက်လက်ပေးမယ်ကာလာနဲ့ယူမယ် one choice any choice ကာလာတစ်ခု choice လုပ်လိုက်မယ်ဒါဆိုရင်ဒါကကျွန်တော်ဗာလဲဘိုင်လေယာဒါလေးကဘိုင်ဘလောက်ဒါလေးကကာလာဒီသုံးခုဘာကွာလဲကဲလို့ဘာကွာလေးကြည့်ရအောင်ကျွန်တော်ဒါလေးကို copy အောက်တစ်ခုကူလိုက်မယ်ဒီ layer ကိုကျွန်တော်ဆက်လက်ပေးမယ်ဆက်လက်ပေးပြီးတော့ကျွန်တော်ဘလောက်ဖွဲ့မယ် number 1ပေါ့နံပါတ်ပေးမယ်ဘိုင် layer ပေါ့ဟုတ်ပြီနော် okay ဘလောက်ဖွဲ့တာမသိဘူးဆိုရင်ရှေ့သင်ခန်းစာထဲမှာကျွန်တော်ဘလောက်ရှိတယ်တစ်ချက်ပြန်ကြည့်သူ့တည်းကျွန်တော်ဘလောက်ဖွဲ့မယ်သူကြတော့ဘိုင်ဘလောက်ပြောင်းလဲသွားပြီသူ့ကိုဆက်လက်ပေးမယ်ဘလောက်ဖွဲ့မယ်ဘိုင်ကာလာ okay ဒါကဘိုင် layer ဒါကကာလာဒါလေးကဘိုင်ဘလောက်ဘိုင် layer ဒါဘိုင်ဘလောက်ဘိုင်ဒီကောင်လေးကပါလဲဆိုတော့ဘိုင် layer တခြား layer ကိုကျွန်တော်ပြောင်းကြည့်လိုက်မယ် divide no ဟုတ်ပြီနော်တော့ layer ကိုယူထားတယ်တခြား layer ကိုကျွန်တော်ပြောင်းကြည့်လိုက်မယ်ပြောင်းကြည့်လိုက်လို့ရှိရင်သူက layer သာပြောင်းလဲသွားတယ်အရောင်ပြောင်းလဲမသွားဘူးဘိုင်ဘလောက် layer ကိုယူလိုက်တယ်တခြား layer ကိုကျွန်တော်ပြောင်းလိုက်တယ်ဘာဖြစ်သွားလဲသူ့ရဲ့ original color လေးလိုက်ချင်းသွားတယ်ဒီကောင်လေးကိုကြည့်လိုက် original color လေးလိုက်ချင်းသွားတဲ့အချိန်မှာကျွန်တော်နောက်ထပ်ပြီးတော့အရောင်လေးထပ်ပြောင်းလို့လည်းရသေးတယ်အဲ့တော့ဘိုင် layer ကိုဆက်ပြီးတော့တခြား layer ကိုချင်းလိုက်ပြီးချင်းလဲတော့လည်းပဲအရောင်လေးတွေပြောင်းလဲမသွားဘူး layer မှာသူ့ရဲ့ original မူကြီး layer ရဲ့အရောင်ကိုပြောင်းမသွားဘူးဆိုတော့ကျွန်တော်တခြားကိုကျတဲ့ color လေးနဲ့ပေးလိုက်မယ်သူ့ကို select ပေးကျွန်တော်တခြား dead point layer ကိုသွားမယ် dead point layer ရဲ့ original layer အဖြူရောင်ပြောင်းမသွားဘူးပြောင်းမသွားကျွန်တော်တခြား layer အရောင်လေးပြောင်းလိုက်ဘယ်လိုပဲအရောင်လေးပြောင်းလဲပြောင်းမသွားဘူးအဲ့ဒါဘိုင် layer ဘိုင်ဘလောက်ဟုတ်ပြီနော်ဘယ် layer ကိုပဲချင်းသူ့ရဲ့ layer color ကိုအရောင်ပြောင်းလဲသွားတယ်ဒီအပြင်ကျွန်တော်တို့ Viber လိုက်ပြီးတော့ပြောင်းလို့ရသေးတယ်ကိုကျတဲ့ color လေးပါလိုက်ပြီးရွေးလို့ရတယ်အဲ့ဒါဘယ်သူရဲ့အားသာချက်လဲ block ရဲ့အားသာချက်ဒါပြင်နောက်ဆုံးတစ်ခုကပါလဲနောက်ဆုံးတစ်ခုကကျွန်တော်ဘိုင် color တခြား layer ကိုပြောင်းမယ်အရောင်ပြောင်းလဲမသွားဘူးကိုကျတဲ့ color ချင်းမယ်ချင်းလို့မရဘူး okay ဒါလေးနားလဲပြီနော်ဒါကဘိုင် layer ဟုတ်ပြီနော်ဘိုင် layer မှာ layer ကိုပြောင်းသွားတယ်ဒါပေမဲ့ color မပြောင်းသွားဘူး okay ရှင်းသွားပြီဆိုနောက်ချိန်ကျွန်တော်နောက်ချိန်ပြန်ပြမယ်မျက်စိထဲပို့ရှင်းသွားကွန်ဆက်ကိုပြန်ခေါ်လိုက်မယ် okay copy ကုန်မယ်သူဒါလေးရဲ့မွေး layer dimension layer ကျွန်တော် dimension layer နဲ့မလုပ်ဘူးဘယ် layer လုပ်မလဲဆို0 layer ပြန်လုပ်မယ်ဒီရှေ့ဟာလေးကို select ပေးဘလောက်ဖွဲ့မယ် by layer okay ဒီကောင်လေးကို select ပေးအဲ့တော့ဒီကောင်လေးကို select ပေးခင်ဒီ by layer လေးကို select ပေးတခြား layer လေးပြောင်းကြည့်ဘယ်လိုပဲပြောင်းအရောင်လေးပြောင်းလဲမသွားဘူးသူ့ရဲ့ original layer အတိုင်းပဲဟုတ်ပြီနော်သူ့ကို select ပေးအဲ့တော့သူ့ရဲ့မွေး layer အတိုင်းပဲကျွန်တော်ရှိနေကြတယ်ဟုတ်ပြီနော်ကျွန်တော်အခုသူ့ရဲ့မွေး layer ကသူ့ကိုလက်ရှိယူထားတဲ့ layer ဒီ dimension layer ဟုတ်ပြီနော်ကျွန်တော်0 layer ထဲသွားထည့်တယ်ဘာမှမဖြစ်ဘူးအဲ့တော့တခြားအရောင်ပြောင်းလို့မရဘူးနောက်ခုကျွန်တော်ဒီသူ့ရဲ့ original dimension layer ထဲပြန်သွားတယ်တခြားအရောင်တွေပြောင်းကြည့်တယ်ပြောင်းလို့မရဘူးဘိုင် layer ဒီ no ဒါပြည့်ဒါဘိုင်ဘလောက်ဖွဲ့လိုက်မယ်ဘိုင်ဘလောက်ကိုဘလောက်ဖွဲ့တဲ့အခါမှာ0 layer မှာမပြောင်းဘူးကျွန်တော်ဒီ dimension layer မှာသွားပြောင်းမယ် dimension layer ကိုယူပြီးမှဒါလေးကို select ပေးဘလောက်ဖွဲ့မယ်ဘိုင်ဘလောက်ရောင်ပြောင်းလဲသွားပြီဒီအပြင်ကိုကျက်တဲ့ color လေးတွေပြောင်းလို့ရတယ်ဒီ color ပေါ့သူ့ကြတော့ကျွန်တော်0 layer တွေကသွားပြီးတော့ဘလောက်ဖွဲ့မယ်ဘိုင် color ရပြီသူ့ကိုကျွန်တော် layer တွေပြောင်းကြည့်သူ့ရဲ့မွေး layer မှာရှိတဲ့အရောင်တွေကိုပြောင်းလဲမသွားဘူးဒီအပြင်ကျွန်တော်ဒီခြား color တွေယူရောလေခြား color ယူလို့မရဘူး okay ဒါဆိုရင်ဘိုင် layer ရဲ့ဘိုင် block ရဲ့ဘိုင် color ရဲ့သုံးခုနားလဲပြီအဲ့တော့ကျွန်တော်တို့ဒီဘိုင် layer နဲ့ဘိုင် color တော်တော်များစီတူတယ်အဲ့ဒီမှာကောင်းတာတွေကဘိုင် block ကပါလေ layer ပြောင်းလဲသွားတယ် color လည်းပြောင်းလို့ရတယ်ကိုကျတဲ့ color လည်းယူလို့ရတယ် okay ကျွန်တော် dimension နဲ့ပြန်သွားမယ်အဲ့တော့ဒီထဲမှာကျွန်တော်တို့က line တဲ့နေရာမှာကျွန်တော်ဗာပြင်မလဲဆိုတော့ by block no by layer yes ဟုတ်ပြီနော် layer ချင်းလိုက်ရင်အရောင်လေးပါချင်းသွားမယ်အဲ့ထဲမှာကျွန်တော်ပြောကြတစ်ခုကြံသေးတယ်နော်ကိုနှုတ်ဆက်ကိုခဏလေးကိုပြောကြတစ်ခုပြန်ကြံသေးတယ်ခဏလေးဒါက block ဖွဲ့လိုက်လို့နောက်တစ်နည်းထပ်ပြမယ်နောက်တစ်ခုကြံသေးတယ်အဲ့လေးကျွန်တော်မေးတော့မလို့ I may have forgotten ဒါက by layer
ရိုးတန်းပုံမှန်အနေအထားမှာကျွန်တော်ဘိုင်းလျာသည်လေယာပြောင်းလိုက်ရင်အယောင်လေးပါပြောင်းလဲသွားတယ်နော်ဒါထူးခြားချက် yes or no ကျွန်တော်ဒီ dimension လေယာလေးပြန်သွားလဲအယောင်ပြောင်းလဲသွားတယ်ဘိုင်းဘလောက်ကတော့ဘယ်ထဲကိုသွားထည့်တဲ့အယောင်ပြောင်းလဲသွားမှာမဟုတ်တော့ဒီဘိုင်းကာလာဘယ်ကလေယာထဲကိုသွားထည့်တဲ့အယောင်ပြောင်းလဲမသွားဘူးကျွန်တော်တို့ဘလောက်ဖွဲ့မထားဘူးဆိုရင်ဘိုင်းလေယာသည်အကောင်းဆုံးပဲဟုတ်ပြီနော်ဘလောက်ဖွဲ့မယ်ဆိုရင်ဘိုင်းဘလောက်သည်လေယာပြောင်းလဲသွားတိုင်းအယောင်ပြောင်းလဲသွားတယ်ကာလာပေးထားလို့ရရှိရင်တော့ဘယ်လိုပဲချိန်နေမှာပဲဖြစ်ဖြစ်ကာလာသည်လုံးဝပြောင်းလဲသွားမှာမဟုတ်တော့ဘူးဘိုင်းလေယာသည်ဘလောက်မဖွဲ့ထားဘူးဆိုရင်ကျက်တဲ့လေယာတွေကိုသွားထည့်လိုက်အယောင်ပြောင်းလဲသွားတယ်ဟုတ်ပြီနော်ကိုကျက်တဲ့လေယာတွေသွားထည့်လိုက်ရင်အယောင်တွေပြောင်းလဲသွားတယ်အပြာရောင်ဒါဆိုရင်အဖြူရောင်အဲ့လိုပြောင်းလဲသွားတယ်ဟုတ်ပြီနော်ဘလောက်ဖွဲ့ထားရင်တော့ဘိုင်းဘလောက်အကောင်းဆုံးပဲဘိုင်းဘလောက်ဒီကျက်တဲ့လေယာတွေသွားထည့်လိုက်အယောင်ပြောင်းလဲသွားတယ်တခုမှတ်ထားမှာဘိုင်းလေယာဘလောက်ဖွဲ့ထားဘူးဆိုရင်ဘိုင်းလေယာဒီမြစ်လေယာတွေကိုပဲသွားတဲ့လေယာတဲ့အယောင်ပြောင်းသွားတယ်ဘလောက်ဖွဲ့ထားမယ်ဆိုရင်ဘိုင်းဘလောက်ဒီဘယ်လေယာတွေကိုသွားတဲ့လေယာတဲ့အယောင်ပြောင်းလဲသွားတယ်အဲ့ဒါတခုမှတ်ထားပါနောက်ဆုံးတစ်ခုကပါလဲဆိုတော့ဘိုင်းကာလာဘယ်လေယာမှာဘယ်ချီမှဘယ်တော့မှအယောင်မပြောင်းဘူးအဲ့ဒါကိုဘိုင်းကာလာလို့ခေါ်တယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒါလေးကွာချက်ကိုနားလည်ပြီးဆိုပြီးရှင်းသွားလို့ရအဲ့ဒါဆိုရင်ကျွန်တော် dimension တစ်ချက်ပြန်သွားကြည့်အောင် dimension နဲ့မှာဒီ line type ပေါ့ကျွန်တော်ဗာထားမလဲလေယာထားမလားဘလောက်ထားမလားကြိုက်တာထားလို့ရတယ်ကျွန်တော်ကတော့ဘိုင်းလေယာပဲပေးလိုက်မယ်လေယာတိုင်းကျွန်တော်အယောင်ပြောင်းသွားမယ် line type လေယာတိုင်းပဲပေးလိုက်မယ်အဲ့တော့နောက်တစ်ခုကဘာလဲဆိုတော့ beyond extend beyond tricks ခဏလေးကျွန်တော်ဒါလေး okay နေပြီးတော့ခဏတွေ့ရအောင်ကျွန်တော်ဒီမှာ dimension လေးတစ်ခုထိုးပြမယ်ဟုတ်ပြီနော် dimension ကအယောင်ကြီးကအပြာရောင်ကြီးဖြစ်နေတယ်ဒီကာလာမပြင်ဘူးဒီကနေပြီးတော့ဒီ layer ကာလာကိုပြင်မယ်ကျွန်တော်ဒီထင်ရှားသွားအောင်အမဲအောင်မှာမြင်မဲ့ကာလာလေးပေါ့โอเคဒီလိုမျိုးလေးကျွန်တော်ဒီမှာသူ့ရဲ့ဘိုင်း layer ကိုသူ့ရဲ့ layer မှာတော့ဒီသူ့ရဲ့အယောင်လေးကဒီလိုလေးဖြစ်နေတယ်ပေါ့ဒီ layer မှာလေအဆက်ကလေးဖြစ်နေကျွန်တော်အဆက်ကလေးဆိုရင်ကျွန်တော်မျိုးလုံးရှုပ်တယ်ဒီမှာစာတင်တဲ့ခါကျတော့ continue ပဲပြန်ထားနည်းနည်းထူလေးထားမယ် 0.25 okay ဒါဆိုရင်ကျွန်တော်မြင်ရပြီအဲ့တော့ dimension နဲ့တစ်ချက်ပြန်သွားမယ်ဒီမှာရှိတဲ့ဟာလေးmodify ဒီ line လေးကဒီကောင်လေးဒီ0ဆိုတဲ့ဟာလေးကကျွန်တော်တပေမုံ2လက်မလောက်ထားလိုက်မယ် okay ပေါ့ okay အဲ့တော့0ဆိုတဲ့ဟာလေးဒီဘက်ထိပ်ကနေပြီးတော့ဒီဘက်ထိပ်ကို2လက်မပို့ထွက်လာဒီကဒီထိအကွာဝေးကိုခေါ်တယ် okay နောက်တစ်ခုနောက်တစ်ခုကဒီကောင်လေးကို0ပြန်ထားမယ်နောက်တစ်ခုက baseline spacing ကျွန်တော်2ပေလောက်ထားရင်ကောင်းမှာထင်နော် baseline 3ပေလောက်ထားကြည့်လိုက်မယ်3ပေအဲ့ဒါခောက် okay ပေါ့ okay ပေါ့ခဏလေးကျွန်တော်ဒါလေးကိုပြဖို့အတွက်ကျွန်တော် rectangle လေးတစ်ခုဆွဲလိုက်မယ်ဆက်ပြီးပတ်လည်ပေါ့နော် assign 120, 120, okay အရင်ဆုံးကျွန်တော် dimension လေးတစ်ခုထိုးလိုက်မယ်ဒါကတော့ Yodan dimension တွေပေါ့အဲ့တော့အခုထိုးမှာ baseline dimension နဲ့ကျွန်တော်ထိုးပြမယ်အဲ့တော့ dimension ခေါ်မယ်ဒီကနေပြီးတော့ annotate ထဲကနေ dimension တွေကနေဒီ dimension ယူလို့ရတယ်ဒီထဲကနေပြီးတော့ linear dimension DLI ဟုတ်ပြီနော် DLI နဲ့ယူလိုက်မယ်ယူပြီးတော့ကျွန်တော်တို့ဒီsorry Yodan dimension ပဲယူမယ် DIM ပေါ့ဟုတ်ပြီ dimension နဲ့မှာဒီမှာ baseline ကျွန်တော်ယူလိုက်မယ် baseline မှာသူကတခါတည်းပေးပြီးသား offset ဟုတ်ပြီနော်ပြန်ပြမယ် dimension ယူလိုက်မယ်ယူပြီးတော့ဒီမှာ baseline ကျွန်တော် baseline ဆိုတော့ဒီမှာသူက b လေးကိုစိတ်နေတဲ့ b အနာခောက် offset ဆိုတော့ o အနာခောက်လိုက်ရပြီဆိုတော့အဲ့ဒီ base outline မှာသူကတခါတည်းပေးထားပြီးသား360 3ပေပေးထားတာကိုကျွန်တော်3ပေမကြိုက်ဘူး4ပေပြင်မယ်ဆိုဒီမှာတခါတည်းပြင်လို့ရတယ်3ပေပဲကျွန်တော်73မယ်ဆိုရင်အနာခောက်မကြိုက်3ပေမကြိုက်ဘူးတခြားပြင်မယ်ဆိုရင်ကျွန်တော်4500 4ပေဆိုရင်48အခုကျွန်တော်3ပေယူမယ်ဆိုတော့အနာပဲခောက်လိုက်ရပြီခောက်ပြီးတော့ကျွန်တော်ဒီ dimension တွေကိုကျွန်တော်ဆက်လက်ပေးလိုက်မယ်ဒါဆိုရင်3ပေกว่าဒီထိကိုဒီတစ်ဝက် click 5ပေပေါ့နောက်တစ်ခုထပ်ပြီးတော့ကျွန်တော်ပေးလို့ရတယ်ဒီလောက်ထိ85 click တက်သွားပြီနောက်ကိုဒီစုပ်ဒီဘက်ကိုနည်းနည်းကျော်သွားမယ် click တက်သွားပြီ click escape ပြန်တက်ဒါဆို dimension တစ်ခုနဲ့တစ်ခုကြာမှာဘယ်လောက်ပါလဲတန်ကြည့်လိုက် ti နဲ့3ပေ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 ပထမဆုံးကျွန်တော်ယူလိုက်တဲ့ dimension တစ်ခုပဲ3ပေမရှိတာနောက်ယူတဲ့ dimension တွေအကုန်လုံး3ပေ3ပေစီကွာသွားတာကိုတွေ့ရလိမ့်မယ်ဒါဆိုရင်ကျွန်တော်ဒီ modify တွေကနေပြီးတော့ဒီ baseline dimension ဆိုတာလေးကိုနားလည်ပြီအဲ့တော့သူ့ရဲ့ dimension 0ပေငွေတိုင်းပြန်ထားလိုက်0ပေ
မထားဘူးဆိုလည်းရတယ်အကြောင်းမဟုတ်ဘူးနော်ဒီ baseline လေးချင်းပြန်ထားလိုက်ရတယ်နောက်တစ်ခု extension line ဆိုတဲ့ဒီပြဒါက dimension line ပေါ့ dimension line ရဲ့ဒီအပေါ်တက်သွားမဲ့ line dimension ရဲ့ဒီပေါ်တက်သွားမဲ့ line ကို extension line လို့ခေါ်တယ်ဟုတ်ပြီနော် extension line မှာနှစ်ခုရှိတယ် extension line နှစ်ခုရှိတယ်1 2အဲ့တော့ဒီ extension line လေးကိုကျွန်တော်ကပြင်မယ်ဘာတိုင်းမထားမလဲဆိုတော့ by layer ပဲထားမယ်ဟုတ်ပြီနော်နောက်တစ်ခုကကျွန်တော်ဘာလဲဆိုတော့ line type extension line type ကိုကျွန်တော်ပြင်မယ်ဆိုရင် by layer ပဲထားမယ် by layer ပဲထားမယ် line width ကိုလည်းကျွန်တော်ဘာထားမလဲ by layer အတိုင်းပဲအမှကျွန်တော်တစ်ခုပြောဖို့ကြံသွားတယ်ဒီဘောဟာလေးပေါ့ဒါက suppress dimension 1ရှေ့ရဟာလေးကို okay နှိပ်လိုက်ဒါဆိုရင် dimension တစ်ချမ်းပြတ်သွားတယ်ရှေ့မှာရှိတဲ့ dimension တစ်ချမ်းလေးပြတ်သွားတယ်ကျွန်တော် dimension ထိုးတဲ့အခါမှာရှေ့နောက်ဗျမ်းမှန်တွေထိုးစလို့ထိုးလို့ဘယ်ညာဆိုရင်ဘယ်ညာပဲထိုးသွားညာဘဲဆိုညာပဲထိုးသွားအခုကကျွန်တော်ဘယ်ညာထိုးလိုက်ညာပဲထိုးလိုက်ဖြစ်နေတော့သူရဲ့ suppress 1ကဘယ်ဘက်ရောက်လိုက်ညာဘက်ရောက်လိုက်ဖြစ်နေအဲ့တော့ suppress 1ကိုကျွန်တော်ဖြတ်တဲ့အခါမှာဘယ်ဘက်ကိုပြတ်လိုက်ညာဘက်ကိုပြတ်လိုက်အဲ့လိုဖြစ်နေတတ်တယ်အဲ့တော့ကျွန်တော်ဒီထဲမှာတစ်ချက်ပြန်သွားမယ် suppress 1ကို2ကိုဖြတ်လိုက်ရင်ဘာဖြစ်သွားမလဲ okay wow amazing စာရေးပဲကြံခဲ့တယ် okay အပြောင်းထက်အဲ့ဒါဆိုရင်မျက်ကြည့်ရတာရုပ်ရမ်းဆိုရင်ကရုံးကြနေရတယ် suppress 1 suppress 2တွေပြန်ထက် okay ဒီမှာလဲ extension line ကိုကျွန်တော်ဖြုတ်လို့ရတယ်ကရုံးဖြစ်အောင် extension line 1 extension line 2အောက်အပေါ်မှာရှိတဲ့ extension line ကိုအောက်မှာရှိတဲ့ extension line ကိုအကုန်ပြတ်သွားတယ်မရှိတော့ငုတ်တို့ကြီးကြံခဲ့တွေ့လားအဲ့တော့ extension line တစ်ခုလုံးပြန်ထက်အပေါ်သွားမဲ့ extension line ကိုအောက်မှာသွားမဲ့ extension line ကိုတွေ့လားအောက်ကနေထိုးတဲ့ extension line အပေါ်ထပ်သွားမဲ့ extension line အကုန်ပြန်ထက်မယ်ဒါဆိုရင်ဒါတွေအကုန်နားလည်ပြီဆိုရင်ဒီဘက်ချမ်းမှာဒါတစ်ခုကြည့်အောင်ဒါကအပေါ်သွားမဲ့ extension line လေးအပေါ်ကိုကျွန်တော် extension လေးဘယ်လောက်ထက်မလဲအမှကျွန်တော်မေးရတပေလောက်ထက်မှာပေါ့ဟုတ်ပြီနော်တပေလောက်ပေးလိုက် okay ဒါဆိုရင်ဒီအပေါ် dimension လေးကိုပြန်တန်းကြည့်ဒီကောင်လေးဒီကနေဒီဘယ်လောက်ရှိသလဲတပေဒါဆိုရင်ဒုတိယတစ်ခုကဘာလဲဆိုတော့ဒီ dimension line ထဲမှာလေဒုတိယတစ်ခုကဒီ outside from origin သူရဲ့အဓိပ္ပာယ်က dimension နှစ်ခုကိုစတန်းလိုက်တဲ့နေရာနေအပေါ်အကွာဝေးတပေပဲယူလိုက်မယ်တပေအဲ့ဒါကဘာလဲဆိုတော့ဒီ dimension လေးကိုစတိုင်းတဲ့နေရာလေးကနေပြီးတော့ဘယ်လောက်အကွာမှာတပေအကွာနေစပြီးတော့မြင်းချောင်းလေးထွက်လာဟုတ်ပြီနော်ဘာလို့ point လေးပို့လာလဲဒီမှာတပေဟာဒီနေ့စတိုင်းလိုက်မယ်ဖျားကဲပါလေးလွဲနေဖျားနည်းလေးလွဲတယ်ဘယ်လိုဖြစ်တာတော့ကဲထိုက်တော့တပေဒီမှာမှတ်နေ good စတိုင်းတဲ့နေရာနေစပြီးတော့တပေအထိဟထားမယ်တပေကနေကွာပြီးမှအောက်က extension line 2လေး extension line လေးရစထွက်တာအဲ့ဒါကိုဘယ်လိုခေါ်လဲဆိုတော့အဲ့ဒါကိုဒီမှာသူနာမည်ဘယ်လိုပေးထားလဲ outside from origin လို့အဓိပ္ပာယ်ရတယ် outside from origin ဒီစပြီးထောက်တန်းတဲ့နေရာနေစပြီးတော့တပေကွာမယ်ကိုင်းမှ extension line တွေထွက်လာမယ်အဲ့ဒါကို outside from origin လို့ခေါ်တယ်နောက်တစ်ခုကဘာလဲဆိုတော့ဒီကောင်တော့0ပဲထားလိုက်ဟုတ်ပြီနော်နောက်တစ်ခုကဘာလဲဆိုတော့ face lens extension line သူ့ကိုလည်းကျွန်တော်တပေလောက်ထားပေါ့သူကဘာလဲဆိုတော့ dimension line ကိုဘယ်လောက်ပဲစပြီးတိုင်းဘယ်ကဘယ်လိုပဲဆွဲသူကြတော့သူ့ရဲ့ပြောင်းမရဒီကနေစတိုင်းအပေါ်လဲဘယ်လောက်လဲတပေပဲဒီကနေစတိုင်းအောက်လဲတပေပဲအဲ့တော့ကျွန်တော် dimension line တိုင်းတဲ့ခါမှာ dimension ကိုကြက်နေမှာသွားထားဘယ်နားပဲသွားထားသူ့ရဲ့သွားထားနေရဒီ dimension ဘယ်နားမှာပဲထား dimension line လေးဒီကျွန်တော်ဒီ dimension main line နေပြီးတော့ဒီစီကိုဘယ်လောက်กว่าမလဲတပေဒီလေကောင်မြင်းကြောင်းနေပြီးအောက်ကိုလည်းတပေกว่าမယ်လေကောင်မြင်းကြောင်းနေပြီးတော့အောက်ကိုတပေกว่าမယ်ဆိုမှအောက်က line ယူလို့မရချင်ဒီပေါ်မြင်းကြောင်းနေအောက်ကိုတပေกว่าမယ်အောက်ကမြင်းကြောင်းလည်းအပေါ်ဘယ်လောက်กว่าမလဲတပေกว่าမယ်ဟုတ်ပြီဒီ dimension line လေးကိုဘာမှမထားတာတပေกว่าသွားမယ်သူနဲ့ဘာနဲ့ကပြောင်းပြန်လဲဆိုတော့ဒီ outside from origin ကပြောင်းပြန် outside from origin ကစဘယ်နားနေစထောက်ပြီးတိုင်းလိုက်လဲသူကြတော့စပြီးတော့တိုင်းတဲ့နေရာနေစပြီးတော့တပေกว่าမယ်တပေกว่าနေစပြီးတော့မြေချောင်းစထွက်လာမယ်အဲ့နှစ်ခုကပြောင်းပြန်အဲ့တော့ဒီကျွန်တော်ဒီအောက်ကဒီအောင်လေးကိုသုံးမယ်ဆိုရင်ဒီပေါ်ဒီ outside from origin ကို0ပဲထားလိုက်ပေါ့ဒီကအောက်တပေထား okay ပေါ့ close ဒါဖြင့် dimension line လေးကိုဘယ်နာပဲထားတော့သူကြက်သလိုထားလို့ရတယ်အပေါ်ကိုလည်း extension line ကတပေထွက်မယ်အောက်ကိုလည်း extension line လေးကတပေထွက်မယ်ဒါဆိုရင်ကျွန်တော်ဒီ line နဲ့ပတ်သက်တာလေးကိုနားလည်ပြီဒါဆိုရင် dimension ရှိမှရှိတဲ့ line နဲ့ဟာလေးကိုကျွန်တော်နားလည်ပြီလို့ယူဆတယ် I am very clear ပေါ့ကဲနောက်တစ်ခုကျွန်တော်တို့ test ကိုတွားရအောင် test ဟုတ်ပြီနော်အော် sorry test တွားပြီးသွားပြီဆိုကျွန်တော် fit ကိုတွားကြည့်အောင်အဲ့တော့ fit ကိုမတွားခင်ဒီလောက်လေးကိုကျွန်တော်ပေးလိုက်မယ်နားလည်အောင်နောက်ဗီဒီယိုဖိုင်တစ်ဖိုင်မှာ face က primary unit ကအဲ့လေးဆက်သွားရင်းနဲ့သူများရေ dimension ထိုးတဲ့ပုံစံလေးကိုကျွန်တော်ထပ်ပြီးရှင်းပြမယ်ဟုတ်ပြီနော်ဒီနေ့တော့ဒီ dimension ကအရင်ရှုပ်ထူးသားမှာဆိုတော့ဒီ live web စာနဲ့ခဏဖြတ်ပြီးကြည့်လိုက်မယ်အားလုံးနားလည်ပါစီလို့မျှော်လင့်ပါတယ် thank you very much